ဖြစ်တယ်မြတ်စွာဘုရားကဖခင်ဖြစ်တဲ့သုတ်တော်ရဏမင်းကြီးကိုတရားအမွေပေးလိုက်တာထို့တူပဲတခြားတခြားမူကြီးမယ်ရီရောတိုင်းသူပြည်သားတွေရောရသင်းတဲ့တရားအမွေတွေရရှိကြတရားသိပြီးတော့ကုသိုလ်ပွားကြရနောက်ညီရောနန္ဒမင်းသားမိခွဲဖတူညီရောနန္ဒမင်းသားကိုလည်းမြတ်စွာဘုရားကျောင်းတော်ခေါ်ပြီးတော့သင်္ကန်းကိုပေးပြီးတရားအကျင့်ကြံအထောက်ခံလို့မလို့တရားအမွေရသွားတယ်တနေ့နန်းတော်ကနန်းတော်ကြွတရားချင်းမြင်ပြီ
ยาหุลาตารอเลโกရှင်ပြုခိုင်းတဲ့အချိန်အထိတရဏဂုံပေးပြီးတော့ပဲယဟန်ပြုတယ်ဒါမဲ့အဲ့ဒီအချိန်မှာရှင်ပြုတယ်ဆိုတာတော့မရှိသေးဘူးအဲ့ဒီယာဟုလာမတိုင်ခင်ကတော့တ
ရဟန်းဖြစ်သွားတယ်အဲ့ဒီမတိုင်ခင်ကရှင်ပြုတယ်ဆိုတာမရှိသေးတော့ရှင်သာမဏေဆိုတာမရှိသေးတော့အရှင်သာရိပုတ္တရာကယာဟုလာကိုဘယ်လိုရှင်ပြုပေးရပါမလဲဖရာလို့ရှောက်တယ်ယဟန်ကိုတော့ဘိက္ခုလို့လည်းခေါ်တယ်တမဏလို့လည်းခေါ်တယ် ကိုယ်ရင်ရှင်သာမဏေကိုတော့တာမဏေရလို့ခေါ်တယ်အခုမြတ်စွာဘုရားကပထမဦးဆုံးအရှင်သာရိပုတ္တရာကိုယာဟုလာကိုတာမဏေရတာမဏေပြုတ်ပေးလို့ဆိုတယ်အခုပြောတဲ့အတိုင်းပဲအဲ့ဒီမတိုင်ခင်ကတော့တရဏဂုံ၃မှာနဲ့ယဟန်ပြုတ်ကြတာယဟန်ဖြစ်ကြတယ်အဲကြောင့်အဲ့ဒီတရဏဂုံ၃မှာရွတ်ဆိုပြီးတော့ ยหันผิดเตยหันนี่ก็ตรณกมนุปะตมราลูกขอตรณกงยุสุจินอาภิยหันผิดเตยหันนี่ทีนี้ไอ้นี่มาอศีตาริพุทธราก็ชอกดอมัสสะพะยาก็ยาหุลาเนี่ยตริพุทธรายาหุลาโกตรณกงยุสุเสียปี้ดอชินตามณีปุบไปไล่ลูกไม่จ๋า အဲ့ဒီမတိုင်ခင်ကတော့တရဏဂုံရွတ်ဆိုလို့ရှိရင်ယဟန်ဖြစ်တာပေါ့အခုတော့တရဏဂုံရွတ်ဆိုလို့ရှိရင်ရှင်သာမဏေဖြစ်စေတရဏဂုံရွတ်ဆိုပြီးတော့ယဟန်ရှင်သာမဏေပြုတ်ပေးလိုက်လို့ဆိုတော့အရှင်သာရိပုတ္တရာကရှင်ယဟုလာကိုရှင်သာမဏေပြုတ်ပေးဖို့အရှင်မောက္ကလန်ထံလွှဲလိုက်တယ်အရှင်မောက္ကလန်ကအရှင်သာမဏေပြုတ်ပေးတယ် ပြုတ်ပြီးတော့ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိအဲ့ဒီတရဏဂုံယာဟုလာရွတ်ဆိုတော့အရှင်သာမဏေဖြစ်သွားရောဒီတော့ဒီနေရာမှာဒါရွတ်ဆိုရုံနဲ့ရှင်သာမဏေဖြစ်တယ်ဆိုတော့ အတိဗေသိစရာမလိုဘူးလားဖေဟာမေးစရာရှိတယ်ကုစနေလက်အုတ်ချီလက်အုတ်ချီလက်အုတ်ချီပြီးတရားနာညောင်းမှလက်အသာချထားလက်ထောက်နာတော့ငိုက်တာပေါ့ဒီတော့အတိဗေသိမှရှင်သာမဏေဖြစ်တာပေါ့အဲ့ဒီအချိန်တုန်းကတော့ မဂ္ဂရပါဠိခေါ်တဲ့ဒီပါဠိဘာသာမြတ်စွာဘုရားကိုယ်တိုင်ကဟောတော်မူတာကဒီဘာသာနဲ့ဟောတော်အဲ့ဒီဘာသာကအများနာလဲတဲ့ဘာသာဖြစ်နေတာဖြစ်နေတော့ဗုဒ္ဓံတရဏံဂစ္ဆာမိဆိုရင်မယ်ကလေးကမြတ်စွာဘုရားကိုအားကိုးရာဟူ၍ယုံကြည်စိတ်ကပ်ပါ၏လို့အတိဗေနားလဲတယ်ဓမ္မံတရဏံဂစ္ဆာမိဆိုရင်မယ်မြတ်စွာဘုရား၏တရားတော်မြတ်ကို အာကိုရာဝိဝေယုံကြည်စိကပ်ပါဤတန်ခန္တရဏမိတန်ခန္တရဏဂစ္ဆာမိဆိုရင်မြတ်စွာဘုရား၏တပည့်သားတန်ခါတော်မြတ်ပေါင်းကိုအာကိုရာဝိဝေယုံကြည်စိကပ်ပါဤဆိုတဲ့အဓိပ္ပာယ်ကလေးကနားလည်ပြီသားဒါကြောင့်မလို့အထူးသင်ပေးဖို့ရမြတ်စွာဘုရားမမိတ်ကြတာသို့တော်လည်းပဲကျမ်းဂန်ကမဖော်ပြပေတဲ့ အဲ့ဒါလို့ရွတ်ဆိုစေပြီးတော့ရှင်ပြုတ်ပေးတဲ့အခါမှာတော့ဒီတရဏဂုံရဲ့အဓိပ္ပာယ်ရှင်ပြုတ်ပေးတဲ့ဆရာကရှင်းပြရမှာပေါ့မြတ်စွာဘုရားကိုအာကိုရာဟူ၍ယုံကြည်စိတ်ကပ်ပါ၏ပါပါအဓိပ္ပာယ်မြတ်စွာဘုရားရဲ့တရားတော်မြတ်ကိုအာကိုရာဟူ၍ယုံကြည်စိတ်ကပ်ပါ၏မြတ်စွာဘုရားရဲ့တပည့်သားတန်ခါတော်မြတ်အပေါင်းကိုအာကိုရာဟူ၍ယုံကြည်စိတ်ကပ်ပါ၏ဒါသင်လျော်သလောက် နားလေသဘောပေါက်အောင်ရှင်းပြမှာပေါ့မြတ်စွာဘုရားဆိုတာတရားအလုံးစုံကိုအကုန်သိမြင်တော်မူပြီးကိလေသာခတ်သိမ်ငြိမ်းတော်မူတဲ့မြတ်စွာဘုရားကိုဆိုလိုတယ်အဲ့ဒီမြတ်စွာဘုရားကိုတရားအလုံးစုံအကုန်သိပြီးတော့ကိလေသာငြိမ်းတဲ့ဘုရားဆင်စစ်ဖြစ်တယ်လို့ယုံကြည်တဲ့စိတ်အဲ့ဒီယုံကြည်ခြင်းကြောင့်အဲ့ဒီမြတ်စွာဘုရားကိုအားကိုးတဲ့စိတ် ကိုယ်ပဲစိတ်ကတဲ့စိတ်ဖြစ်တယ်ဆိုလို့ရှိရင်
ဘုရားတရဏဂုံတည်တယ်မြတ်စွာဘုရားဤတရားတော်မြတ်ကိုအာကိုရဟွေယုံကြည်စိတ်ကပ်ပါဤရှင်တော်မြတ်ဘုရားဟောကြားထားတဲ့တရားအဆုံးအမတွေဒီအဆုံးအမတွေဟာဖြင့်ဒီအဆုံးအမတွေတိုင်းလိုက်နာကျင့်ကြံလို့ရှိရင်လောကီချမ်းသာလောကုတ္တရာချမ်းသာတွေရစေနိုင်တယ်လို့ယုံကြည်တယ်ဆိုလို့ရှိရင်အဲ့ဒါတရားတရဏဂုံတည်ပြီ မြတ်စွာဘုရားဟောကြားထားတဲ့တရားတော်တို့ကိုအာကိုရပဲလို့ယုံကြည်စိတ်ကနာမြတ်စွာဘုရားရဲ့တပည့်တန်ဃာတော်တွေဒီတန်ဃာတော်တွေဟာဘုရားရှင်ဟောတော်မူတဲ့အတိုင်းလိုက်နာကျင့်ကြံတယ်ဘုရားရှင်ဟောတော်မူတဲ့အဆုံးအမတွေသူတို့ဘာတွေကိုလည်းတဆင့်ဖြန့်ပြူဟောပြောတော်မူတယ်ဒါကြောင့်တန်ဃာတော်အစစ်စင်စစ်တွေပဲလို့စိတ်ထဲကယုံကြည်တယ် ယုံကြည်တဲ့အတိုင်းတန်ခါကိုစိတ်ကကိုယ်ကိုယ်စိတ်ဖြစ်တယ်ဆိုလို့ရှိရင်ဒါတန်ခါတရဏဂုံတည်ရောအဲ့ဒါတော့အတိဗေဟိုခါတော့ငါရှင်းပြပေးမှာပေါ့အဲ့ဒီအတိဗေနားလဲတော့မှာဩမြတ်စွာဘုရားဟာအာကိုရအာထာရပဲလို့ယုံကြည်စိတ်တွေဖြစ်တယ်မြတ်စွာဘုရားဟောကြားဆုံးမထားတဲ့တရားတော်တွေဟာအာကိုရအာထာရပဲလို့ယုံကြည်စိတ်တွေဖြစ်တယ် မြတ်စွာဘုရားရဲ့တပည့်သားတန်ဃာတော်တွေဟာအာကိုရအာထာရပဲလို့ယုံကြည်စိတ်တွေဖြစ်တယ်အဲ့လိုယုံကြည်စိတ်နဲ့ပဲဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိလို့ရွတ်ဆိုပြီးတရဏဂုံစောင့်တည်ပြီးတဲ့အခါကျတော့ရှင်သာမဏေဖြစ်သွားရောရှင်သာမဏေဖြစ်တော့ရှင်သာမဏေတို့ကြင့်ရမယ်တိတ်ခါဖို့ဆယ်ပါးမြတ်စွာဘုရားမိန့်ကြားထားတဲ့အတွက် ရှင်သာမဏေကြည့်ရမယ်တိတ်ခါဖို့ဆယ်ပါးကြည့်ရတယ်တတ္တဝရဲ့အသက်မသက်ပါဘူးနံပါတ်၁နံပါတ်၂သူတို့ဘာပစ္စည်းမတရားမယူပါဘူးနံပါတ်၃မမြတ်သောအကျင့်ကိုမကျင့်ပါဘူးနံပါတ်၄လိမ်မပြောပါဘူးနံပါတ်၅အယက်သေးစားမတောက်စားပါဘူးနံပါတ်၆နေမွန်းလွဲပြီးတဲ့အချိန်ကစပြီးနောက်တနေ့အာယုံမတက်မီအတွင်းစားပွဲတောက်ဖွဲ့ကိုမစားမတောက်ပါဘူး မြတ်စွာဘုရားအထူးခွင့်ပြုထားတဲ့တောက်ဖွဲ့တစ်မျိုးမှတပါးတခြားစားဖွဲ့တောက်ဖွဲ့တွေကိုမတောက်ပါမစားမတောက်ပါဘူးသာသနာတော်နဲ့မလျော်တဲ့ကရာတခြင်းဆိုတာတိမှုတ်တာဒါတွေကိုကိုယ်တိုင်လည်းမပြုလုပ်ပါဘူးသူတို့ဘာပြုလုပ်တာကိုလည်းကြည့်ရှုခြင်းနားထောင်ခြင်းမပြုပါဘူးရှောင်ပါမယ် တဲ့နယ်လှပအောင်လည်းပဲပန်းပန်းနာအမွေးနှသာလိမ့်ကြအောင်အမွေးနှသာလိမ့်ကြနာအစရှိသည်မပြုတ်လောက်ပါဘူးတရောင်းတွားတဲ့ဘိုးမြင့်နဲ့အိယာနေရာမှလည်းမနေလဲမနေမထိုင်လဲမထိုင်မအိပ်လဲမအိပ်ပါဘူးရွှေငွေဒင်းကားအကျွေးငွေဆက်ကူတွေကိုလည်းလက်နဲ့လည်းမကင်ပါဘူး လာပေးတာလဲလက်မခံပါဘူးစတာရူပရဇတပဋိက္ခဏဝေရမဏိသိခာပရံသမာရိယာမိရွှေငွေဒင်းကအကျွေးငွေဆက်ကူတို့ကိုကင်ရင်းခံယူခြင်းမှရှောင်ကြမာဤအဲ့ဒီသိခာဖို့ဆယ်ပါးကိုစောင့်ထင်းရမယ်ရှင်သာမဏေဖြစ်လို့မြတ်စွာဘုရားမိန့်ကြတာဒါကြောင့် မနေ့ကရှင်သာမဏေပြုတယ်ရှင်သာမဏေများလည်းမနေ့ကပဲသိခါဖို့ဆယ်ပါးဆောက်တည်တယ်ပါဏာတိပါတာဝေရမဏိသိခါပရံသမာရိယာမိတတ္တဝရဲ့အသက်ကိုမတတ်ပါဘူးအဒိဏာဒါနာဝေရမဏိသိခါပရံသမာရိယာမိသူတို့ဘာပစ္စည်းမတရားမယူပါဘူးအဗျမစရိယာဝေရမဏိသိခါပရံသမာရိယာမိမမြတ်သောအကျင့်ကိုမကျင့်ပါဘူး မုသာဝါဒဝေဒမနိသိခာပရံသမာရိယာမိမမှန်သောစကားမပြောပါဘူးသူရာမေရယမစ္ဆပမာဒဋ္ဌနာဝေဒမနိသိခာပရံသမာရိယာမိမူရစေမေလျောစေတတ်တဲ့အယက်သေးစာဘိမ့်ဘင်းကဇောလှောစာအစရှိတဲ့အရာတွေကိုလည်းမစားပါဘူးမတောက်ပါဘူးမထိုးပါဘူးဝိကလဘောဇနာဝေဒမနိသိခာပရံသမာရိယာမိ ဒီကနေ့နေမွန်းလွဲတဲ့အချိန်ကစပြီးနောက်တနေ့
Meneso ayo meda miya duen Sabo etau kwe mesama tau babu Tadamiya swabhiya kwen biu pinya thare Apyo ye magamiya ro tau tau kong ne tau ya Daro tu kwen biu thara Nisa gida wadida widuka dadana Wiramani te kabrantamari yami Tadana adone malayore Kara de chen sura di mo dami mila melo truva lo daula chichuna thamu ma biu abu Osa malagana wilebana darana mandana wibudana dana pampanye amui nada lengjan suca shen amui nada mo yang denziro pien tende pie pie lava au ma pie masemau osa diana mahadiana wiremani dei kabaranda mari yami dadang duare bo miene nia Along kong kong mo mo kangan na na yi piu lo tare ni yare ma e lem e ba wu tai me ma tai ma wu. Sada rumba ro zada pada ika na wu ira mani te ka bana ta mari yami shui ngui denga a chui ngui se guru go. Kai nyen kan yu jen ma piu ba wu ro a ri te ka bo se ba sao ti ya. A ri pa ta ma ma zo ya hu la ta ma ni le do nga le be. Taranagong doma sao di bilo Sienta mani pshita di dekha bo seba lai na jin jaya Adi chenga sabi akhu cheng ti lewe Sienta mani miyaha Taranagong doma go sao di adeve ti bira ne Sienta mani pshita Sienta mani pshita bira ne Dekha bo seba sao di yare sao ti yare Ayam siendam ni miyam ha seba di la saong tiya re lu so Dira Ayam lu dekha bu seba saong tiya no Amui ya bala lu so ro Ya bi Ayam dekha bu seba saong tiya la ya me Amui tazi da bain ya toa Ma amui ya dale sura tila amui ya re Ma amui ya ra le Tila amui ya ra Kunen ho abyekin ansang zi thayn de nyen sura Kujin tila Mimi dana ma ti dhuare Tadwaya adem madadot Le kujin tila ti dhuare Truva visi madiya miyure Dwele ti dhuare Mamiyade ajin jim majin ore Di duare asahi di pien Kujen di lare mimi tanama di do Eda ha di la amui ya rabe Da pien de cha amui ya zaya si di de la lo suro Tamari amui pinya amui de ya zaya si di de Tamari amui sura Say de ho luen di pien Maluen ma pien mene Mimi thaya ayo ma sai ti nyei ni ra ho tamari lo kho de sai ga ma le jin ma bwa mya ye a lo ma ti bu twa jin ya shao twa ni da be ho yauk di yauk ne lu ya ayo mo bero ma tha lo ma ti nyei Lijin bima puamya bima ve di sega tepshye bhi lijin ya bhi Mimi tize lu ya thaya ayo mo ma tiye Daya malijin mu Ma puamya bu solusin malijin ma puamya re se Eri se ha Pian luen bhiwa ni da ven teni ya re ma tiyu Miao ne du re Miao miya Jo ma chi vene lo tha lai bhi solo chiyin vene ne ro Palo ne ro miao Jo ma chi vene lo tha yin palo ne ro Nye ne re mo la Palo ne ro Sor Palo sor Koy no dwe bu la Miao go dwe bu la Pema dwe bu ro Tai sayong ma Tachama wa mdwe bu la
ไอ้ส่ายเนี่ยเหมี่ยวกะเลได้จี้เลยสรุปจริงตะเนียได้มาเหงิ้งบี้ก้องนี่ล่ะมะล่ะฮะไปเลยด้วยเหรอจะแช่คลีมาอัญญีมะเนวผู้ปี้ไล่จี้ปี้ไล่โหติบะมอดะไล่ดีติบะมอดะไล่อัจฉิญญ์ซวยไล่ต้นไล่เนี่ยดีรู้หมดล่ะสึกก็เลยเว้ย legend စိတ်ကိုဒီနေရာနေစေခြင်းနဲ့ဆိုဒီနေရာမှာပဲစိတ်ကနေတယ်ဟိုဘက်မသွားဘူးဒီစာဘောနေစေခြင်းနဲ့ဆိုဒီစာဘောပဲနေတယ်ဒီရုပ်ဘောနေခြင်းနဲ့ဆိုဒီရုပ်ဘောဒီနာမဘောနေစေခြင်းနဲ့ဆိုစိတ်ကဒီနာမဘောပဲနေတယ်အဲ့ဒါလေ့ကျင့်ပွားများထားတဲ့စိတ် ตุทินยาชอบบีเปลี่ยนล้วนปี้ตัวနေတာเบหาก้าวน่ะเลยลุยาอายุหมดมาติญญ์နေတာก็ก้าวเนี่ยเอ้อแล้วสรุปจริงกุสุอายุหมดท้าแล้วกุสุอายุหมดติญญ์နေတယ်สุกุสุสิทธิ์ดิไม่ปွားอูล่ะปွားได้แล้วตะคุลงๆไอ้ไอ้อลุบพอมาเว้ยสิทธิ์ติญญ์နေတယ်สรุปจริงดิอลุโพပြီးတော့ไม่ปี้เหมี่ยวกูล่ะปี้เหมี่ยวได้อย่างมะรู้ติญญ์နာเนี่ยเปลี่ยนล้วนน่ะเบหาก้าวเนี่ย ไอ้တော့ติญญ์นาကိုตมาธิขอတယ်ဘာခေါ်လဲပါဠိอ่ะตมาธิပြန်လွင်နေတာကိုဥဒ္ဒစ္စခေါ်တယ်ပြန်လွင်တာဘာခေါ်သလဲဥဒ္ဒစ္စခေါ်တယ်ตมาธิကကောင်းသလားဥဒ္ဒစ္စကကောင်းသလားကောင်းပါဘူးဟုတ်တယ်မဟုတ်လားအဲ့တော့မြတ်စွာဘုရားကအမွေပေးမဲ့ဆိုလို့ရှိရင်ตมาธิအမွေယူမလားဥဒ္ဒစ္စအမွေယူမလား ตมารีอมวยอยู่มั้ยบาผิดลูกติญญ์เนาะไม่ชำนาญอูล่ะไม่ชำนาญเลยอยากกิษาไม่ปี้อูล่ะไม่ชำนาญได้จังหมดโลบาอมวยอยู่ยะมะเลยไม่ชำนาญอะขณะไต่ขาบุเสบ้าโกส่องไถ่เนาะตีละอมวยไม่อยากอูล่ะไม่อยากสึกโกเล่จินไล่ได้อาคาจ้ะรอสึกติญญ์เนาะตมารีอมวยไม่อยากอูล่ะไม่อยากเลยไอ้อมวยหา ตาธนาเด้มาปุ้ยไปไหนเนี่ยอมวยเว้ยหอกล่ะโลกุตระอมวยขอเด้ลอกีสิ่งองค์สารู้เด้ปูโมมิ่ญแม่เด้ไอ้หลูเยสึกก็တော့မငြိမ်ဘူးဟိုပြေးဒီပြေးဟိုသွားဒီသွားเนี่ยစိတ်မငြိမ်တယ်လို့လူဟာလည်းပဲဟိုသွားဒီသွားเนี่ยไอ้ဒါလို့ဖြစ်နေပြီဆိုရင်ဒီလူချမ်းသာမလားဆင်းရဲမလား သူမှာပစ္စည်းဥစ္စာတွေပြည့်စုံနေပြီတဲ့ချမ်းသာသလားဆင်းရဲသလားပစ္စည်းဥစ္စာကတော့စားနိုင်တောက်နိုင်လုံရောက်ယူလို့ပဲရှိတယ်ဒါပေမဲ့လို့သူ့စိတ်ကတော့တီးနေတယ်ဘယ်ဟိုပြည့်ဒီပြည့်မပြည့်ပဲနဲ့ဘယ်အာယုံမှာပဲကိုယ်စိတ်ထာတာထားရအာယုံမှာပဲစိတ်ကတီးငြိမ်နေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာအဲ့ဒီပုဂ္ဂိုလ်ဟာချမ်းသာသလားဆင်းရဲချမ်းသာတယ် ဟုတ်ကဲ့လားဒီလိုဆိုတော့စိတ်တည်ငြိမ်ရင်ချမ်းသာတယ်စိတ်မတည်ငြိမ်ရင်ဆင်းရဲတယ်ဒီတော့တည်ငြိမ်နေဆိုတဲ့တမာရီအမွေဟာရသင့်သလားမရသင့်ဘူးလားရသင့်သလားမရသင့်ဘူးလားအဲ့ဒီအမွေကဘယ်ကရနိုင်တယ်လဲ ဘယ်မှာရနိုင်တယ်လဲသာသနာတွေမှာမရနိုင်ဘူးလားဟုတ်ကဲ့လားသီလသာသနာသီလအဆုံးအမသမာဓိသာသနာသမာဓိအဆုံးအမပညာသာသနာပညာအဆုံးအမမဟုတ်လားသီလနဲ့ပတ်သက်တဲ့အဆုံးအမတွေလိုက်နာတော့သီလအမွေမရဘူးလား ตมารีเนี่ยปัตตะเดอสงฆ์มาฤไล่น่ะจิญญาเนาะตมารีอมวยไม่อยากหูล่ะปัญญาเนี่ยปัตตะเดอสงฆ์มาฤไล่น่ะတော့ปัญญาอมวย
ญาณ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 
menyam punya pipi sueno eda logo drapinya be. Ramyasa biaya somariga logi adi pinyari logi lumuye adi pinyari le yazi naine. Pida logi adi pinyare ma amyaso adi pinyar pida wipatana pinyagule yazi naine. Eri wibadana pinya biso doa biso ro logo dra pinya kore me pinya pu pinya gule ya zitai ne di soma re dain lain na ye pinya benemiu ya zitai na le pavaru loki lumu ye adi pinya re ye wibadana pinya ye me pu pinya ye hagela. Miasa miaya asoma lai na yen lumu ye adi binyari yare yere. Akona be mengla diaro ma miasa piya asoma dare yuto aja wi mola. Mada bidu badanan jesu jila minem pagu. Dokwa yojo midamo pye miano jena seji dayue. Busa mesi bemesi ze chamye ze hu leche so ne sa dawwele yue che tin ya ya da mye yue si zin be yue lo jue piu zuya jen di le Odaman chanda saong dat lun tu miyad di Mingalan jiwa chanda jang kao miyad do mingala bave di Ami maro gu lo jue piu zuda ha Jiwa chanda jang diya ve lo jwe biuzure pogo ma jiwa chanda re mingala pshite. Dabitu soma raro. Haugela, minne pago pietaya ma la lo jwe biuzuya ma la. Lo jwe biuzuya ma. Ere lo jwe biuzubo paduwa soma dale. Miaswa piyaga soma re. Ere soma laina ye. Mimi ya mine pagu lojwe piuzu sang xiao de akha jaro ami pa ma chan na u la mi pa chan na yang mimi go ma chan na u la ku do go ma do u la ari do di a so ma na le tha bo ma lo u la ari a so ma na le de adi pinya ha lu loki lu mu ye adi pinya bo ma u la Belo mi ami varo go lo jue piu zuya sang shao ma le. Mada bidu badana jesu ji la minem pagu. Dokwa yo jo midamo pye miano jena se ji da yue. Yo yo te de piu zu lo jue ya me. Mi va mi a mi da se ko chana se chana si va ze lo mida se ta biro. Lojue pizuya me Midamu pye miyano jena se jita yue Miyano no jenye na na ne Jile ne dege sirena miwa chana zelure sirena ne Miwa gu pizuwa sang shangpa Eri adibinya badu bele Miyaswabhiya bele badu soma le Eri asoma kaung la ma kaung la. Kaung la. Kaung la. Eri asoma na le re sulo siyen lo ki lumu ye adi binyan me ya u la. Midda mo pye miyan no jena se jita yue. Busa ma shi be mati ze cham ye ze hu. Miwa miya biya andre mati baba ze ne. Yoga biya kishima ze. Amiya dasi chanda chanmi nivazi sura sene Mivare piuzu lokjuiva Bhimati ze chanmi ze hu Lechi sau ne
ပါပြောတာလဲမိဘတွေကိုနင်းနေနှိပ်ပေးပါဟုတ်လားညောင်ညာတဲ့အခါတောင်းနေတဲ့အခါမှာညောင်ညာတောင်းနေပြီးအောင်လည်းနှိပ်နေဆုပ်နေပေးပါလက်ချေဆုပ်နေစားတောက်ဖွဲလဲရွေးချယ်တင်ရအစားတောက်ကိုလည်းပဲမိဘနဲ့တင်တာကိုရွေးချယ်ပြီးတော့ကျွေးပါမတင်တာမကျွေးပါနဲ့ ဟုတ်ကဲ့လားရွေးချယ်တင်ရရသာမြေရေစီစဉ်ပေး၍တင့်တဲ့အစာဆိုပေမဲ့မိဘရှာနဲ့မတိုးတဲ့မိဘမကြိုက်တဲ့အစာတင့်နေဆိုပြီးအတင်းကျွေးနေတော်ပါမလားမတော်ပါဘူးမိဘစိတ်ချမ်းသာပါမလားစိတ်မချမ်းသာဘူးဒါကြောင့်တင့်တဲ့အစာမှာလည်းပဲ ကောင်းလို့ရရမိဘရှာနဲ့တိုးရအရသာရှိရရှိမဲ့အစားအစာကိုရွေးချယ်ပြီးတော့ကျွေးပါဟုတ်တယ်မဟုတ်လားမိမိကစားရင်အရသာမရှိတဲ့အစာစားခြင်းရလားဘယ်လိုစားမစားခြင်းတာလဲအရသာရှိတာမစားခြင်းနာအဲ့တော့မိဘလည်းပဲမိဘရှာနဲ့တိုးတဲ့မိဘအရသာတွေ့မဲ့အစားအစာကိုပဲသင်လဲသင်လျော်တဲ့အစားအစာရွေးချယ်ပြီးတော့ကျွေးပါ ยะธรรมเยเยสีสินไปอยู่หลุจ้วยปิสุยะจินนี่แหละอุตตมังฉันทาสร้างดลนทุเมติมงคลังจีวาฉันทาจังก้าวเมตโตมงคลาบาเวดีเอดีหลุมามงคลาฤสุณีบีมงคลาสระอก้าวณีเปียวดาอก้าวณีโหมงคลาเปียวดามก้าวณาจ่ารออะมงคลาเฮาแก่ล่ะดาภิ่ง မိမလှုပ်ကြွေးပြုစုရမှာမလှုပ်ကြွေးမပြုစုဘူးဆိုလို့ရှိရင်အဲ့ဒီပုံကမင်္ဂလာစုသလားအမင်္ဂလာစုသလားအမင်္ဂလာစုရဲ့သူ့အတွက်ကောင်းကျိုးရမလားဆိုးကျိုးရမလားဆိုးကျိုးရမယ်ဘသူဆုံးမမြတ်စွာဘုရားဆုံးမတယ်အဲ့ဒီအဆုံးအမကိုနားလဲသဘောပေါက်လို့လိုက်နာပြီဆိုလို့ရှိရင်လူမှုရဲ့အသိပညာတွေရတယ်ဒီပညာမြတ်စွာဘုရားပေးတယ် မာတာပိတုဥပဒ္ဌာနံခြေစုကြည်လမိနှင့်ဖကိုဒုက္ခရွေကျိုးမေတ္တာမိုးဖြင့်မြတ်နိုးကျင်နာစိတ်ကြည်သာ၍ဘူးစားမရှိဘေးမထိစေချမ်းမြေစေဟုလက်ခြေဆုံနေစားတော့ဖွဲလက်ရွေးချယ်တင်ရာယသာမြင်၍စီစဉ်ပေး၍လှုပ်ကျွေးပြုစုရခြင်းသည်လည်း ตะคู่แรกควဲสู่แรกอาจารย์ละก้าวบ่ฮู้แลหลุจ้วยปิสุยาจินทีแลนั่นตะคอก Thank you.
ตาตมิก็တော့မိဘတွေပြည့်စုံလောက်ကြရမယ်မိဘတွေကတော့သာသမိတွေပြစ်ထားရမယ်ဒီလိုမဟုတ်လားမဟုတ်ပါဘူးဘယ်လိုတော့ဘာလို့လောက်ရမလဲချင်းမြောက်ထောက်ပါရမယ်သာသမိတွေနော်ဗုဒ္ဓဒါရတသင်္ဃောတာနေသမိဇနီသထသူတို့အားလေ สาบวามิตรหล่นจินาละยะฉันทาจะเยสิทธิ์ผู้เพียงหลุจ้วยสร้างเฉี่ยวฉิเหมี่ยวทอดปั่นเจินนี่แลอุตตมฉันทาสร้างดาหล่นทุเมติมงคลัญจีวาฉันทาจองก้องเมตต่อมงคลาบาเวรีตาเนตมิสนีตถะตุรุอาเลตาตมิกูยอสนีกูยอ สาบวามิตรหล่นจินาละยะฉันทาสิบูฉันทาสิบาฉันทาบาสิโซ่เมตตาเตียะฤตูบวาลาปี้ได้อาคาจ่าတော့ตรุโพมาจินนาได้สိတ်ทาฉิกขินได้สိတ်ทาเอริสိတ်ทาเนี่ยผูซินได้สိတ်ทาเนี่ยตรุโกฉันทาจะอย่าอ๋อส่องชอบบาฉีเหมี่ยวบาทอดปั่นมา เออดิรู้ซ้อมมาล่ะบดุแล้วสรอกเมียสวาพะยาเออตาตมิเมียมวยทาบีสรุจริงดีตาตมิเป็ดทันเมสรุชิมิบาวุฒิยาเจยะล่ะมเจยะมงคลาล่ะอมงคลาล่ะอมงคลาเวเอริตาตมิโกพวานะละนะลงปะคงละนะติกะซาบีรอ ฉันยันตาตาเนี่ยณีไหนไทไหนซาไหนตัวไหนลาไหนต่องไหนอองโยกะเปียอันตรมชีอองตูอยวยอะละยอซาติติเนอติญญันตูอองปัญญาติญญ์มาแล้วเวไทติเนอติเปญปัญญาริยะตัวอองตะกาปัญญาติญญ์ลุญญันเนี่ยอาคาจาโรแล้วเวไทติเนอโลอไกตูมายะชีอองปี้เปญเนอาคาจาโรแล้วเวไทติเนเน ไอ้นายยะตาจะเอาอสัจฉิติเอริยะที่ไล่ไปတော့ฉิเหมี่ยวก็มาดาปุฏฐะดารัตตะติงหอไอ้เลิกฉิเหมี่ยวดาหาดีตาตมิฉันทาสีหลูเดอิมตันผุเซนเนี่ยมิตรตาใสเนี่ยฉิเหมี่ยวบาดีสนีเดฉันทาสีหลูเดอิมตันผุเซนเนี่ยมิตรตาใสเนี่ยดีสนีเดก็เลยฉิเหมี่ยวทอดปะมา เมียสวาพะยาซ้อมมาได้ดีซ้อมมาอันใดไล่น่ะจิ่งจําเมย์สวยเองเอริมิบะโกตาตมิฤาก็อเมยตะสีไม่อยู่เสียบุล่ะไม่อยู่เสียบุล่ะไม่เจียนน่ะบุล่ะไม่เจียนน่ะตรุอแห่เปลี่ยนหยอดไปสรุจิมิบะเป็ดทาบ่มล่ะเป็ดไม่ทาบุเปลี่ยนไปรอปุสุสร้างชอบเมย์หอดได้มล่ะไอ้นี่ดอกมงคลาเจ้ามงคลาไม่ผิดไปบุล่ะ ဟုတ်ကဲ့လားထို့အတူပဲခင်မွန်းတဲ့ဇနီးကိုစောင့်ရှောက်တာဇနီးကခင်မွန်းတဲ့စောင့်ရှောက်တာလည်းပဲသူ့ဝတရားအလျော်စွာစွန့်နိုင်သည်မြတ်အချင်းချင်းကိုချမ်းသာစိတ်ချမ်းသာရှိအောင်စောင့်ရှောက်ရမယ်ဒါလည်းပဲမင်္ဂလာပဲဟုတ်ကဲ့လားဗုဒ္ဓဒါရတသင်္ဃောတာနှင့်သမီး สนีตถาตุรุอาเลสาบวามิตรหล่นจินาละยะฉันทาจะเยสิทธิ์ผู้เพียงหลุจ้วยส่องเฉี่ยวฉิเหมี่ยวทอดปั่นเจินดีแลอุตตมฉันทาสร้างดาหล่นทุเมติมงคลัญจีวาฉันทาจังก้าวเมตต่อมงคลาบาเวดีเอริยะซ้อมมาไดดีซ้อมมาก็น้าแลตบอปอกไปสรุจิยินเนาะลูมุเยอธิปัญญาไม่รู้ล่ะ အဲ့ဒီလူမှုရေးအသိပညာဘသူကပေးလဲမြတ်စွာဘုရားကပေးတော့ဒီပညာအမွေရောမရဘူးလားရတယ်ဒီတော့တဆင့်တိုးပြီးတော့ယုတ်သဘောနံသဘောသိတဲ့ဝိပဿနာပညာအမွေရရင်လဲဆိုရင်တော့မြတ်စွာဘုရားညွှန်ကြားထားတဲ့အတိုင်းမြတ်စွာဘုရားရဲ့တတိတာဝကယဟန်တန်ဃာတော်တွေညွှန်ကြားတဲ့အတိုင်း ယုတ်သဘောနံသဘောသိစေတဲ့တတိပဌံဝိပဿနာပွားများအားထုတ်ပြီဆိုရင်တော့ဝိပဿနာပညာအမွေမရဘူးလားရတယ်ဒါကြောင့်မယ်
Shin Pisi, Han Pisi, Pula, we so you know. We were the Nadia, Buamia, Ato Dog. Say Dinye, the Mari, and Wille Yare. You the one, none the world theater, we were the Napinia Sure, and Wille Yare. How the Mola? Mimiga, Shishiga, Ato Kabura, Miala, Lucia. A good D says, and I had Dwendala, Dwemave. May the poor, the Mebina, Pupina, Tigo, Mayana, Mula. ญาณနိုင်တော့မဲ့ပညာဖို့ပညာဆိုတော့ပညာအမွေရောမရဘူးလားအဲ့ဒါလို့အမွေရနိုင်နေဆိုတာဟာသာသနာတဲ့မဝင်မဲနဲ့လူဘဝဟိုကိစ္စဒီကိစ္စတွေရှုပ်ရှုပ်ပွေပွေတဲ့မှာနေပြီးအားထုတ်လို့ရမလားမလို့မရမလဲသာသနာတော်တဲ့ဝင်ပြီးတော့ရှင်ဖြစ်ဖြစ်ပြုရဟန်းဖြစ်ဖြစ်ပြုတဲ့အခါကျတော့ ကိုယ်မှာလောကီတောင်းဘာရှိသေးလဲဘာမှမရှိဘူးဆိုတဲ့အခါကျတော့ဒီတရားကိုပဲဇောက်ချပြီးအချိန်ပြည့်ကျင့်ကြံပွားများအားထုတ်မှုမပြုနိုင်ဘူးလားအဲ့ဒါလို့ပြုနိုင်ပြီဆိုလို့ရှိရင်တော့ဝိပဿနာပညာအမွေရောမရဘူးလားမဖြစ်ပညာအမွေလည်းမရနိုင်ဘူးလားဒါကြောင့်မဲသီလသမာဓိပညာအမွေတွေရစေဖို့ရာအတွက်မိမိတို့သားများကို ရှင်သာမဏေအဖြစ်ချင်းမြောက်ပြီးသာသနာပေါင်းသွင်းရတယ်ယဟန်အဖြစ်ချင်းမြောက်ပြီးတော့သာသနာပေါင်းသွင်းရတယ်ရည်ရွယ်ချက်ကသီလအမွေတမာရီအမွေပညာအမွေခံယူနိုင်စေဖို့ဟုတ်ပြီလားသင်္ကန်းဝတ်ပြီးတော့ဖာယာဖာယာနဲ့သင်္ကန်းဖာယာဖာယာနဲ့ဟူသွားဒီသွားဟူကစားဒီကစားအဲ့လိုလုပ်ဖို့လားအဲ့လိုဆိုလို့ရှိရင်အမွေရပါမလား မရဘူးအဲ့လိုဆိုလို့ရှိရင်မြတ်စွာဘုရားကကြော်ညာလိုက်မယ်ဒီသားအမွေပြတ်စေလို့ဟုတ်လားရမလားမရဘူးမြတ်စွာဘုရားအမွေပြတ်ကြော်ညာမယ်နော်ဒီတော့သီလသမာဓိပညာအမွေရရင်လည်းဆိုလို့ရှိရင်နော်စောင့်ထိန်ထားတဲ့ဒိဋ္ဌာပုတ်70ပါးရဟန်းတော်မြတ်မှာ223ခုနှစ်သွယ်သောဒိဋ္ဌာပုတ်တွေစောင့်ထိန်ပြီးတော့ ภาวนาปัญญาทายนาทีดาจั่วดาหลั่นดาฉะดาซะเดชุมัยะเมเตยาโกชุมัดปิโซเยนอตุวิริยะเนอไทอะละยะวิปัตตนาตติวิปัตตนาตมะรีโซเรตมะรีอมุยเลยะเมวิปัตตนาปัญญาโซเรปัญญาอมุยเลไม่ยะเปวุล่ะยะรอตอตระอมุยคันอยู่เสโบชินปิยะหันปิรอชินปิยะหันปิยะจูมะนัดเปวุล่ะบาจองเน อมวยยะโลบ่พูล่ะอยู่เยเจกก็บ่รู้พูอมวยยะบ่อยู่เยเจอะอมวยยะบ่อยู่เยเจหาอมวยยะสิได้อัจฉิงโกจิ้มมาเวอมวยยะเมเอ้อดิโลตามะตะมีเมอะตามะดูเมอะโกทีละตะมารีปัญญาสุเรตาธนะอมวยยะสิพูยาด้วยสิบะปริกราส่งเน้นซอภิเมเมยะดอศีลภิยหันภิ ชิ้นเหมี่ยวทอดมันญินโซเดทานนาปิกุตุอาจารย์ปิกุตุโจมปิกุตุดานกุตุแลปิกุอะเรสังเขบวยปอเซนชูชิ้นยาตาพระพยาสกัดหลุดันยะปิสีวุฑุริแลสกัดหลุดันยะเดวุฑุมวยโดมาผิดบ่อเรยะหันโนโดอัสสะเดปิสีเลบะโกแลเวหลุดันยะเดดานกุตุดีดีดานกุตุดีหาทีละตมาริปัญญาอมวยยะเสโพชินตามะเรปิยะหันปิจินโซเด ตาธนาภิกขุโซอาจารย์ปิ้วไปปิ้วได้ฐานะဖြစ်တဲ့အတွက်တခြားဌာနတွေသူကပို့ပြီးတော့မမြင့်မြတ်ပေဘူးလားမြင့်မြတ်တယ်သာမန်ဌာနတွေသူကပို့ပြီးမြင့်မြတ်တယ်ဒါကြောင့်ဒီကနေ့ပြရတဲ့ဒီသာသနာပြုကောင်းမှုလှူဒါန်းရတဲ့ဌာနကောင်းမှုယခုပဲဆောက်တည်ရတဲ့သီလကောင်းမှုယခုပဲနာကြားနေရတဲ့ဓမ္မသောနာကောင်းမှုအစုစုအကြောင်းထောက်ပံ့ပြုလို့ မိမိတို့ကိုယ်တိုင်လည်းပဲဆင်းရဲငြိမ်းချမ်းတတိပဋ္ဌာန်အကျင့်ကောင်းအကျင့်မှနေကျင့်ကြံပွားများပြီးမြတ်စွာဘုရားရဲ့အဆုံးအမသီလအဆုံးအမတမာရီအဆုံးအမပညာအဆုံးအမတီအောင်ကျင့်ကြံပွားများအထောက်နိုင်ရပါလို့ဤအဲ့ဒါလို့ကျင့်ကြံပွားများအထောက်နိုင်တဲ့အတိုင်းလည်းပဲမိမိတို့ဟာသီလတမာရီပညာအကျင့်တရားတွေကြောင့်မကောင်းတဲ့စိတ်ဖြစ်တဲ့လောဘဒေါသမောဟမာနစတဲ့ ဒီစိတ်အငြိအကြေးတွေကိုသီလတမာရီပညာတရားတွေနဲ့ဆင်ကြအောင်စစ်ဆေးဆေးကြောနိုင်တဲ့အတွက်ဖြ
ဖြူစင်သောစိတ်ဓာတ်ပိုင်းရှင်သူတော်စင်များဖြစ်ကြပြီးတော့စိတ်ဓာတ်ဖြူစင်နေနေနဲ့မြတ်ကိုချမ်းသာစိတ်ချမ်းသာရပြီးဆင်းရဲခြင်းရနိဗ္ဗာန်ကိုလျှင်မြန်စွာမျက်မှောက်ပြုရပါလို့ဤလို့ရည်ရွယ်ချက်ဥဒေချက်ထားရအဲဒါလို့ရည်ရွယ်ချက်ဥဒေချက်ထားရတဲ့အတိုင်းပဲဒီကနေ့ပြီးပါတဲ့သာသနာပြုကောင်းမှုဒါနာကောင်းမှုသီလကောင်းမှုအစွတ်စွတ်အကြောင်းထောက်ပံ့ပြုလို့ ສິນຍັງຍິນຍາມຕະດິບັດທາຈຶ່ງກ້າວອຈິດມັນໄດ້ຈິນຈັນປ້ວມຍາອັດທົ່ງໄນແນ່ອັນໃດແລະສິນຍັງຍິນຍາໄນບັນໂກຫຼင်းມຽນສວາມຽມຫມောက်ປິຫນໄນຍາບາຊີ